ကောက်ခုခရိုင်ပုဂ္ဂလိကလုပ်ငန်းသုံးမော်တော်ယာဉ်ကြီးကြပ်ရေးကော်မတီရာယာကအနေနဲ့ယင်စီးကြက်ခအဖြစ်ကားကြီးတစ်ထောင်ကားလေးခုနှစ်ရာကြီးကြက်ခကောက်ခံပါတယ်အခုလိုကြီးကြက်ခကောက်ခံရရှိငွေတွေကယာယာကကော်မတီအနေနဲ့ပူဆန်လာမျိုးမရှိဘူးလို့ပခုတ်ကူယာယာကကော်မတီတာဝန်ရှိသူကပြောပါတယ်ကျွန်တော်တို့တာဝန်ယူခဲ့ကာလမှာစပြီးတော့ကျွန်တော်တို့ကောက်ခံရရှိငွေတွေဒီမောင်၄၅၀ခန့်ရှိပါ
တက်မှာပေါ့မီးတက်တက်မှာကျွန်တော်တို့ကဂိတ်ကြီးကိုဟိုနေ့ညရက်ဒီမချတော့ဘူးကျွန်တော်မိုဘိုင်းဖြစ်တာဟိုစီးကြခဲ့ပြီးတော့ကျွန်တော်ဒီငွေကြေးတွေကိုကျွန်တော်တို့မြို့နယ်ကွန်ပျူတာကြီးတွေဟိုမှာအချို့ကြအပေါင်းအသုံးပြုခဲ့ပါတယ်ဗျာဒီမော်တော်ယာဉ်ကြီးကြပ်ရေးကော်မတီအနေနဲ့အခါအားလျော်စွာစည်ရင်းစစ်ဆေးတာခံရတာတွေရှိပါတယ်ကောက်ခရရှိငွေ3စွဲငွေစတဲ့ငွေစည်းရှင်းတန်းကိုလည်းငွေတိုင်းဒေသကြီးလမ်းမန်းဆက်သွယ်ရေးဝန်ကြီးဌာနရုံးကိုတိုက်ရိုက်တင်ပြရတယ်လို့လည်းဆိုပါတယ်ကျွန်တော်တို့ဒီတခုချင်းဒီခေါင်းစဉ်တခုချင်းရှင်းပြမယ်ဆိုရင်ကျွန်တော်တို့ပထမပေါ့နော်ဒါကျွန်တော်တို့ကဒီစင်းစစ်အဖွဲ့ရဲ့စင်းစစ်ကျွန်တော်ခံယူသားလည်းရှိပါတယ်ပြီးတော့ကြတော့ဟိုဗန်နီယာတွေမှာ3ဖွဲ့လဲဆိုတော့ကျွန်တော်တို့ဒီအခန်းကဏ္ဍလိုက်ပေါ့ပထမကျွန်တော်တို့ဘာသာရေးရှိတယ်ကျွန်တော်တို့လူမျိုးရေးရှိတယ်ကျမ်းစာရေးရှိတယ်ပေါ့နော်ဒီရတဲ့အခန်းကဏ္ဍကျွန်တော်ဖွဲ့ပြီးသုံးသပ်ရတယ်ဒီကကခါကောက်နေခါမှာပေါ့နော်နေ့စဉ်နဲ့ပြင်ဆင်တာရှိတယ်ကျွန်တော်တို့ဒီလာတလာရဲ့ကျွန်တော်တို့နောက်ဟိုလာကုန်ရက်တွေမှာပေါ့လာကုန်ရက်တွေမှာကျွန်တော်တို့နောက်ဟိုစပတ်အတွင်းမှာကျွန်တော်တို့ဒီကျွန်တော်တို့ရရှိငွေတွေတုံးဆွဲငွေတွေပေါ့နော်ကျွန်တော်တို့လက်ရှိတာကျွန်တော်တို့ရရဲ့ကောက်ခံရရှိဒီကကကောက်ခံရရှိတဲ့ငွေတွေအကုန်လုံးကျွန်တော်တို့ခုနှစ်ရက်တုန်းမှာကျွန်တော်တို့ဒီကျွန်တော်တို့ဓာတ်မှန်သတ်တွေမှုကြည့်ပြီးကျွန်တော်တို့အနေနဲ့လာကြုံစီရင်ပြမှုလာရှိပါတယ်အဲ့တော့လာတလာလည်းအနေနဲ့ပြမှုလာရှိတယ်ပေါ့ရင်စည်းကြခကောက်ခံငွေဟာမှတ်တမ်းတင်ခွင့်ပြုထားတဲ့မော်တော်ယာဉ်အသင်းတွေလာအောင်ရှိမော်တော်ယာဉ်များစစ်ဆေးခြင်းတိုင်းဒေသကြီးတွင်းဝင်ထွက်ပြေးဆွဲနေတဲ့မော်တော်ယာဉ်များစစ်ချက်စစ်ဆေးခြင်းအတွက်နီယူပရေပါပြဋ္ဌာန်းချက်အတိုင်းကောက်ခံရရှိတဲ့ငွေလို့ဆိုပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ